ကိုယ်စဉ်ကမြတ်စွာဘုရားရှင်လိုပဲတစ္စာပြုပြီးတော့တရားဓမ္မဒီပေါ်မှာမေတ္တာပို့ပြီးတော့ဖြန့်ဝေပါမယ်တရားဓမ္မတို့ကကိုစဉ်ရဲ့တစ္စာနဲ့ပို့တဲ့မေတ္တာကိုခံယူပြီးတော့နှလုံးသွင်းပြီးတော့ကိုယ့်ရဲ့စိတ်ရဲ့ยุกိုလ်မေတ္တာဓာတ်ဒီပြန့်နှံ့ပါစေဆိုတော့ น้องเสกโหมยพี่ภัญวีด้อหนีจ๋าบาอุจนแล้วติส่าสู่บะมั้ยอุจนติส่าสู่บ่ด้วยติส่าญี่ปุ่นไต๋เดบะมั้ยจนุทีอกูติส่าอยู่บ่าด่อมีอีโตติส่าอยู่อย่างတွင်ติส่ามะมะมันไต๋เดบะมั้ย တိုင်းတယ်ဖို့အတွက်သာသနာကိုဆောက်ရှောက်တဲ့ကြာမြင့်နေတကွာအချမ်းရဏအပေါင်းတို့ကိုလေကျွန်ုပ်သစ္စာပြီးဖို့အတွက်သိရန်ဖိတ်ခေါ်ပါတယ်တိုင်တယ်ပါတယ်အရလေးမျက်နှာကိုဆောက်ရှောက်တဲ့လောကပါဠိနိုင်မင်းကြီး၄ပါးနဲ့တကွာအချမ်းရအပေါင်းတို့ကိုလေ ကျွန်ုပ်သစ္စာပြွာတို့လာရောက်ကြပြီးကျွန်ုပ်ဤသစ္စာပြမှုတိုင်တယ်မှုကိုနော်တက်တည်ဒီပါရစီတက်တည်ဒီပါရေရုတ်ကゾနာဗုံမゾနာအာဃာတゾနာစတုမာရဏအပေါင်းကျွန်ုပ်ဖိတ်ခေါ်ပါတယ်ကျွန်ုပ်သစ္စာပြုတ်တိုင်တရာတို့အတိသက်တည်အဖြစ် လာရောက်က <So, S 1> <am> ြပါရန်ဖိတ်ခေါ်အပ်ပါသည်။ဣဝိဇာဇေဝိဇာပရာဝိဇာမဏ္ဏဝိဇာသမဝိဇာဝိဇ္ဇ루700ဆရာအပေါင်းတို့အားလည်းကျွန်ုပ်တိစ္ဆာပြီးဖို့အတွက်တသက်တည်းရာ၌တည်ဖို့ဖိတ်ခေါ်ပါရစေ။ကျွန်တော်ဤတိစ္ဆာဆိုမှုမာမန်ကိုဟွတသက်အဖြစ်ဟွတည်ရန်အတွက်ဖိတ်ခေါ်ပါရစေ။ 우신의예다드뇌닻미데니타이냐곤도미야마먀두기다독기다ပက္ကောအပေါင်းတို့အားလဲဂျနုသစ္စာပြုမှုကွတ်တဲ့သစ္စာတသက်ေကံဒီနေရန်အတွက်တိုင်တရားအတွက်ဖိတ်ခေါ်ပါれမြန်မာပြည်တလော အရရရှိနာမြနာပေါင်းနာကောင်းတို့အား၎င်းယောကဇုနာအပေါင်းတို့အား၎င်းဗုံဇုနာအပေါင်းတို့အား၎င်းသာသနာကိုဆောက်ရှောက်ကြတဲ့သူတော်ကောင်းအပေါင်းတို့အားလည်းကျွန်ုပ်သစ္စာပြုတိုင်တည်မိဖြစ်ပါ၍ကျွန်ုပ်ဤသစ္စာပြုမှုကိုအတိသက်တည်၌တည်စေရန်ဖိတ်ခေါ်ပါရစေကျွန်ုပ်သည်သစ္စာဆိုပါမည်ကျွန်ုပ်သည် နစား၄နှစ်အွယ်မှအကုံ၂၅၂၆နှစ်နှစ်နှစ်တိုင်တိုင်ဝိပဿနာတရားကိုရွရွချုံချုံဤမအာညာမနာအသာရည်ကြီးတွန်းပြီးတော့အည်ရည်ကြွာသွားလောက်အောင်အည်ရည်ကြွာသဲထိအောင်ကျွန်တော်ဝိပဿနာတရားကိုကျင်းကြံကြိုးကုပ်အားထုတ်ခဲ့တာမှန်ပါလေ အကြွေဤသို့သောဇကားသည်မဟာကံပါကကျွန်ုပ်သည်ကဘာတသိန်းတိုင်တိုင်မဟာဝေစီငရေ၌ပြင်းထန်စွာခံစားရပါသည်တည်းကျွန်ုပ်စွာသောတစ္ဆာသည်မံကံမှုရှိပါကညမာနိုင်ငံသူနိုင်ငံသားအပေါင်းကဘာသူကဘာသားအပေါင်း ဘာသာဝင်အပေါင်းတိလေးဆံအပေါင်းအာလုံးသောပုဂ္ဂိုလ်အပေါင်းတို့သည်ကိုယ်ဤကျမ်းမာခြင်းစေဤချမ်းသာခြင်းရောဂါဘယဗီဆိုးအမျိုးမျိုးကြားရောက်ခြင်းတို့မှလွတ်ကင်းပြီးတော့တတန်းဂုံ내အတိကိုယ်စိတ်နေပြားကျမ်းမာချမ်းသာစွာနေနိုင်ကြပါစီခွန်တည်းကျွန်ုပ်သည်ဤကဲ့သို့တရားအားထုတ်ရ၌ အတိတ်ปัญญาอดีตตัญญาอดีตอายุอดีตกิเลสตาอนาคตนมัยอนาคตอายุอนาคตปัญญาอนาคตกิเลสตาปิสุภังจินเสอไค၌ญัษี नाना เลยาโกสိတ်โต၌อากุโตอนิจจีเมย ကာမနမိတ်ကာမတိညာကာမပြညာများမစိတ်ကိုတမာရခိုက်၌လွျော့မြော့အောင်ကြီးကြံခဲ့ပါလေ။အီဆိုသောတကားမှားပါကကျွန်ုပ်သည်ကဘာတသိန်းတိုင်တိုင်မဟာဝီစီငရေ၌ပြင်းထန်စွာခံစားရပါစေသတည်း။ကျွန်ုပ်စွာသောသကားသည်မင်္ဂံပါက မြမပြဒီပြီလုံးတကဘာလုံးလူမျိုးပေါင်းစုံဘာသာပေါင်းစုံတလိမ့်ဆံများနေတကွမြန်မာမမြားလုံးစုံများစွာတတ်တော်ပေါင်းလို့သည်ဘိဝတ်ရန်ွေအန်ဒရယ်မကောင်းမှုဘယောဂယောဂအမျိုးမျိုးမှကင်းလွတ်ကြပါစီခုန်သီကို ਈ จําပါခြင်းစိတ်ချမ်းသာခြင်းဖြင့်ပြည့်စုံကြပါစီခုန်သီ မိမိတို့ရဲ့သတ္တံဂုံဆုံးသည်တိုင်အောင်ကိုယ်ကြီးဈာမစိတ်ချမ်းသာရင်းဖြင့်နေနိုင်ကြပါသည်ဂုံတည်းကျွန်ုပ်သည်သောတမာဓိ၌သမာဓိန္တရီပြေအောင်ကြင်ကြံရဲ့ဂျိုးကုတ်အားထုတ်ခဲ့ပါတယ်သောတမာဓိန္တရီအစွမ်းကြောင့်စိတ်အကြည်မနာအကြည်ဒွါရအကြည်စသည်အဗျာကရာ ឧបဒាន ਨੇ ਪਰ မတ်ယုံ ਨ ံများကိုလေဝါဘောပြေတံသည်ဗရမ ्या အတွင်းသာဖောက်ထွင်းမြင်အောင်ကြည်ပီးရတကယ်တော့ ਪਰ မတ်ယုံ ਨ ံများကိုပိုင်းခြားမြင်ခဲ့ပါတယ်ဤစွာသောဇကံမှာပါကကျွန်ုပ်သည်ကဘာတသိန်းတိုင်တိုင်မဟာဝေစီငရေ၌ပြင်းထန်စွာခံစားရပါစီတည်းကျွန်ုပ်စွာသောဇကားသည် မင်္ဂမ္မာကသာသနာဓာယကာဓာဂမအပေါင်းပြည့်စုံ၌ရှိတဲ့လူသားအပေါင်းဘာသာဝင်အပေါင်းတိလ္လိဆန်အပေါင်းကဘာသူကဘာသာလူတိလ္လိဆန်အပေါင်းမြင်အမမြင်အတ္တဝါအပေါင်းတို့သည်ကိုယ် इज ံမှာခြင်းစိတ်ချမ်းသာခြင်း၌ပြည့်စုံကြပါစေကုန်သတည်းယောဂန္ဓရာက ဓမ္မိကန္တရာကတတန္တရာကကြီး၃ပါးမှာလွ້ມျောက်ကြပါစီကုန်သီကျွန်ုပ်သည်သို့ ਪਰ မယုံနာများကိုအနိစ္စဒုက္ခအနာတ္တလက္ခဏာပေါ်လျက်ယုတ်သင်္ခါရကာယသင်စီစနာကာယသင်္ခါရ ဝဇီသင်္ကာရဝဇီသင်စေတနာတို့၌ငါဟူ၍ငါကိုဟူ၍ငါပြောတာငါလုပ်တာဟူ၍အတ္တအာဖြင့်26နှစ်တာကြောတဲ့အခ í ဟာနီးယနေ့ချိန်ဒီအတ္တအာဖြင့်စွဲယူလို့မရတော့ပါယခုပိစ္ဆုတ်ဘာ၌လဲစွဲယူလို့မရတော့ပါ ယခုပိစ္ဆုပံဟောပြောဤဇင်၌ပင်လျင်ဝဇိသင်္ခါရကာယသင်္ခါရတို့သည်အတ္တဟူ၍ငါဟူ၍တိင်ုံဆွဲယူလို့မရတော့ပါအဲဤစွာသောစကားမှားပါကကျွန်ုပ်သည်ကဘာတသိန်းတိုင်တိုင်မဟာဝိဇိငရေ၌ခံစားရပါစီတည်း ကျွန်ုပ်စွာတော်စကားမံကံပါကကျွန်ုပ်သည်မြတ်စွာဘုရားရှင်ဤပရိယတ္တိသာသနာပရိပတ္တိသာသနာပฏิဝေရသာသနာဆိုတဲ့သာသနာ၃ရပ်ကိုကြောင်းကြမဲ့ပူပင်မဲ့မရှိပဲချို့တဲ့မှုမရှိပဲစွန်းစွန်းတမန်ပြုနိုင်စွာ ရှိတဲ့ပုဂ္ဂိုလ်ဖြည့်ရပါလိုဤပြုတိုင်းအောင်မြင်ရပါလိုဤကဲ့သို့ကျွန်ုပ်သစ္စာပြုပါတည်း